အရွယ်တွေလူမျိုးကျမ်းမာခြင်းသူတွေဂရုပြုရမယ်အချက်နှစ်ချက်ပထမတစ်ချက်ဒီပုံစံကွက်တွေကဖောက်ထွက်လိုက်ပါအများစုက morning breakfast စားပါ lunch စားပါ dinner စားပါ snack လေးဟိုစားပါဒီဟာစားပါလောက်ထားတဲ့လူတွေတတ်မှတ်တဲ့စံနှုန်းနဲ့ခင်ဗျာအသက်ရှင်နေတာ fitness ဆိုတာကျွန်တော်အများနဲ့ပြောတယ် all about listening to your body know your limit ကျွန်တော်ခန္ဓာကိုယ်ကြီးကဘာပြောနေလဲဘာတောင်းဆိုနေလဲအဲ့ဒါကိုကျွန်တော်တို့သိအောင်လုပ်ပြီးရင်လူတို့လောက်ဖြည့်တင်ပေးဖို့လိုပါတယ်သူများရဲ့ပုံစံကွက်နဲ့ခင်ဗျာဟိုဆက်ရုပ်တရုပ်လိုမျိုးအချိန်နဲ့ဘိုက်ဆာသာမသာကောက်စားနေရမှာပဲလေခန္ဓာကိုယ်ကလိုအပ်ရင်ယူမလိုအပ်ရင်ဖယ်ထားဒုတိယတစ်ချက်ကပိုဝမ်းနေဖို့ကောင်းတယ်ဒီနေ့ခေတ်မှာခင်ဗျအာဟာရနဲ့ပတ်သက်တဲ့အခြေခံ knowledge တွေဗျာပရိုတင်းတွေကာဘိုဟိုက်ဒရိတ်တွေဖက်တွေဖိုက်ဘာတွေမိုက်ခရိုနျူထရီယန့်လေးတွေတော့ခင်ဗျသိသင့်တယ်အဲ့ဒါမသိဘူးဆိုရင်ဒီနေ့ online မှာကျွန်တော်တွေ့နေရလေပဲအမျိုးမျိုးတွေ peanut butter တွေကနေပရိုတင်းရတယ်ဆိုပြီးတော့ပရိုတင်းတွေအကောင်းဆုံး source လို့ပြောနေကြတယ်ဝမ်းနေဖို့ကောင်းတယ်အဲ့တော့ခြေမူရအဟာရနဲ့ပတ်သက်တဲ့အခြေခံအသိလေးတွေသိချင်တယ်ဆိုရင်ကျွန်တော်အပါဝင် trainer တွေ channel လောက်ထားရှိတယ်ကျွန်တော် deep page မှာကျွန်တော်ပညာဒါနသင်တန်းတွေလောက်ထားရှိတယ်ကျွန်တော် YouTube မှာပညာဒါန video တွေရှိတယ်အခမဲ့လေ့လာလို့ရတယ်ကျွန်တော်တို့ trainer တွေရဲ့ service တွေမှာဝင်လေ့လာလို့ရပါတယ်တွေးစရာတခုရရင် yes domain မှာကျေးဇူးတင်ပါတယ်ကျွန်တော်ကိုနိုင်ဦးပါကျွန်တော်ရဲ့ long form content video အစီအစဉ် podcast တွေကိုကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့မြတ်တာရက်ခံပါတယ်ကျွန်တော်ဗီဒီယိုကြည့်နေမိတ်ဆွေတွေအားလုံးကျွန်တော် YouTube မှာစုံညီပါတယ်မကြခင်ဗီဒီယိုအစီအစဉ်တင်ဆက်ပေးပါမယ်ကျေးဇူးတင်ပါ